င်္ဂလာပါရှင်နိုင်ငံတကာမြန်မာသတင်း BNN ရဲ့ဒီကနေ့ဩဂတ်လ18ရက်နေ့အတန်လွင့်အစီအစဉ်တွေကိုစတင်နေပါပြီ။ဒီအစီအစဉ်ကတော့တိုင်းသားဒေသတွေထဲကသတင်းတွေတိုင်းသားတွေရဲ့အတန်နဲ့အမြင်တွေကိုစုစည်းတင်ဆက်ထားတာဖြစ်ပါတယ်။နေ့စဉ်မြန်မာစံတော်ချိန်ညနေ 9:15 မိနစ်ကနေ 9:00 ခွဲထိ 926 မီတာ 19.3 မီဂါဟတ်ဇ်မှာဖမ်းယူနားထောင်နိုင်ပါတယ်။ကျမအမီပါ။ဒီနေ့မှကြားကြရမယ့်သတင်းတွေကတော့အိန္ဒိယနယ်စပ်ရီခေါ်ရာမြို့နယ်ကလေးမြို့အကြားကားလမ်းကိုဒေသခံချင်းကာကွယ်ရေးတပ်ဖွဲ့တွေကပြန်ဖွင့်ပေးခဲ့ပါတယ်။ရခိုင်ကမ်းရိုးတန်းမြောက်ပိုင်းမှာတော့လာမယ့်ရက်ပိုင်းအတွင်းမုန်တိုင်းငယ်ဖြစ်ပေါ်လာနိုင်ဖို့ရှိနေပါတယ်။သတင်းလွှာတွေထဲမှာတော့ဆက်သုံးစီအခက်ခဲနဲ့တင်းကျပ်တဲ့ကန့်သက်ချက်တွေကြောင့်အဝေးပြေးလိုင်းတချို့ထပ်ပြော့ပိတ်လိုက်ရတဲ့အကြောင်းနဲ့ပတ်သက်တဲ့သတင်းပေးပို့ချက်ရခိုင်ပြည်နယ်မြောက်ပိုင်းနဲ့ဆက်သွယ်တဲ့ရေလမ်းကားလမ်းတွေဆယ်ရက်ပိတ်ထားပြီးတဲ့ပလဝရဲ့အခြေအနေနဲ့ရှမ်းပြည်နယ်တောင်ပိုင်းနဲ့မြောက်ပိုင်းကလက်နက်ကင်တပ်ဖွဲ့တွေရဲ့စစ်သားစုဆောင်းမှုတွေကြောင့်လူငယ်တွေအနာဂတ်ပျောက်တော့မှာလားဆိုတဲ့သတင်းပေးပို့ချက်တွေကိုကြားကြရမှာပါအခုတော့သတင်းတွေကိုကျွန်မနဲ့အတူဆိုင်းမွန်းကနေတင်ဆက်ပေးသွားမှာပါရှင်ကလေးမျိုးနဲ့ချင်းပြည်နယ်မြောက်ပိုင်းအိန္ဒိယမြန်မာနယ်စပ်အမတ်နှစ်ကုံတွယ်ရေစခန်းရီခေါ်တာမျိုးအကြားမော်တော်ယာဉ်လိုင်းကိုမနေ့ပြန်ကစတင်ပြီးပြန်လည်ပြေးဆွဲနိုင်ပြီလို့ဒေသခံကာကွယ်ရေးတပ်ဖွဲ့ကဒီကနေ့ထုတ်ပြန်လိုက်ပါတယ်။ကလေးလိကာလန်ကိုနယ်မြေလုံခြုံရေးအခြေအနေကြောင့်ဩဂုတ်လ14ရက်နေ့ကစပြီး CDF ဟန်ဂိုရမ်တပ်ဖွဲ့ကတိတ်ပင်ခဲ့တာဖြစ်ပါတယ်။အိန္ဒိယမြန်မာနယ်စပ်ကုံတွယ်ရေအတိတ်ကလမ်းကြောင်းဖြစ်တဲ့ကလေးဒီတိန်ရီကာလန်ကိုဩဂုတ်လ16ရက်နေ့စတင်ပြီးပြန်လည်ဖွင့်ပေးမယ်လို့ဆိုပေမဲ့စီရီအပြလိုအပ်ရင်ပြန်ပိတ်မှာဖြစ်တယ်လို့ CDF ဟွမ်ဂိုရမ်ထုတ်ပြန်ချက်မှာဖော်ပြထားပါတယ်ရခိုင်ကမ်းရိုးတန်းမြောက်ပိုင်းအနီးနောက်ထပ်36နာရီအတွင်းမုန်တိုင်းငယ်တစ်ခုဖြစ်ပေါ်လာနိုင်တဲ့အတွက်ရေရင်လိုင်းတွေကိုမနှက်ဖြန်အထိရပ်နားထားရတယ်လို့သိရပါတယ်။ဘင်္ဂလားပင်လယ်အော်အရှေ့အလယ်ပိုင်းနဲ့ဆက်ဆက်နေတဲ့ဘင်္ဂလားပင်လယ်အော်အရှေ့မြောက်ပိုင်းရခိုင်ကမ်းရိုးတန်းမြောက်ပိုင်းအနီးလေဖိအားနယ်ရပ်ဝန်းတစ်ခုဖြစ်ပေါ်နေတယ်လို့မိုးလေဝသနဲ့ဇလားဗေဒညွှန်ကြားမှုဦးစီးဌာနကဒီကနေ့မနက်7နာရီခွဲမှထုတ်ပြန်ပါတယ်။ဒီလေဖိအားနယ်ရပ်ဝန်းဟာအနောက်နဲ့အနောက်မြောက်ဘက်ကိုရွေ့လျားပြီးနောက်12နာရီအတွင်းမှာပို့ပြီးတော့အားကောင်းလာနိုင်တယ်လို့ဆိုပါတယ်။အားကောင်းတဲ့လေပြီးအားနဲ့ရက်ဝန်းအဖြစ်ကိုရောက်ရှိလာနိုင်ပြီးတော့36နာရီအတွင်းမုန်တိုင်းငယ်အဖြစ်ကိုရောက်လာနိုင်တယ်လို့မိုးစလကခန့်မှန်းထားပါတယ်။ဒါကြောင့်မိုးရွာသွန်းခြင်းနဲ့အတူလေပြင်းတိုက်ခိုက်ခြင်းလက်တပြက်ရေကြီးခြင်းနဲ့မြေပြိုခြင်းစတဲ့သဘာဝဘေးအန္တရာယ်တွေဖြစ်ပေါ်နိုင်တဲ့အတွက်ကုန်းမြင့်ဒေတာအနီးနေထိုင်ကြသူတွေအနေနဲ့ရေကြီးရေရှာမှုတွေကိုကြိုတင်သတိပြုနိုင်ပါရန်နဲ့ပြည်တွင်းရေချောင်းတွာလာရေးနဲ့လေချောင်းပြန်တန်းရေးတွေအနေနဲ့လည်းကြိုတင်သတိပြုနိုင်ဖို့မွန်ပြည်နယ်ကြိုက်ထုံမြို့နယ်ထဲကိုစစ်ကောင်စီတပ်ကတိုက်ရင်နေရာကျော်နယ်စစ်ကြောင်းထိုးဖို့ပြင်ဆင်နေတယ်လို့တထုံခရိုင်ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ကတာဝန်ခံကတန်လွင်တိုင်းကိုပြောပါတယ်စစ်ကောင်စီတပ်ကကြိုက်ထုံမြို့နယ်ထဲကတိန်စရက်တိစိတ်ပြင်လက်ပံပြင်အင်ကဘိုမဲယုံလင်းမှုပလင်နဲ့မယန်းချောင်းကြေးရွာတွေမှာအရင်ရှိပြီးသားတိုက်ရင်အား100အပြင်နောက်ထပ်တိုက်ရင်အား100ထပ်မှန်ဖြစ်တင်ပြီးစစ်ကြောင်းထိုးဖို့ပြင်ဆင်လာနေတာဖြစ်ပါတယ်စစ်ကြောင်းထိုးဖို့ပြင်ဆင်လာတဲ့စစ်ကောင်စီတပ်ဟာသူတို့ရဲ့စခန်းချထားတဲ့နေရာတွေကိုကရင်မျိုးတားလူမျိုးရေးတပ်မတော် KNL ပူးပေါင်းတပ်ဖွဲ့ကလာရောက်ပစ်ခတ်ရင်ကြေးရွာတွေလည်းနဲ့ကြီးပစ်ခတ်မယ်လို့ချင်းချောက်ထားပါတယ်နားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည 9:15 မိနစ်ကနေ 9:00 ခွဲအထိ 15 မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။အခုဆက်ပြီးသတင်းလွှာတွေကိုတင်ဆက်ပေးသွားမှာပါမွန်ပြည်နယ်မှာ73စီအလွယ်တကူဝယ်ယူလို့မရတာနဲ့စစ်ကောင်စီရဲ့တင်းကျပ်ထားတဲ့စီကံချက်တွေကြောင့်အဝေးပြေးရင်လိုင်းတချို့ပြေးဆွဲမှုတွေထပ်ပြီးတော့ရပ်နားလာကြရတယ်လို့ရင်လိုင်းလုပ်ငန်းပိုင်ရှင်တွေကတန်လွင်တိုင်းသတင်းဌာနကိုပြောပါတယ်။အသေးစိတ်ကိုတော့ခရစ်စတီနာကပြောပြထားပါတယ်။ဝေးပြေးရင်လိုင်းတွေဟာစစ်တပ်အာဏာသိမ်းပြီးတဲ့တနှစ်ခွဲကျော်ကာလအတွင်း73စီစီးနှုန်းအစမတန်းမြင့်တက်လာတာလို့တလဝယ်ယူလို့မရတာတွေနဲ့အတူစစ်ကောင်စီရဲ့ကုန်ပစ္စည်းတင်ဆောင်ခွင့်ကန့်သက်ချက်တွေကြောင့်ရင်လိုင်းပြေးဆွဲမှုရနာလာကြတာဖြစ်ပါတယ်။တစ်ဖက်မှာတော့အဝေးပြေးရင်လိုင်းတွေဟာခရီးသည်နဲ့ကုန်ပစ္စည်းရရှိမှုနှဲပါလာတဲ့အတွက်ဆက်လက်ရပ်တည်ဖို့အခက်အခဲရှိလာခဲ့တာပါ။ဒီအခြေအနေနဲ့ပတ်သက်ပြီးအဝေးပြေးရင်လိုင်းလုပ်ငန်းရှင်တို့ကအခုလိုပဲပြောပါတယ်။ဘယ်လိုလဲမခံရနိုင်တော့ရမှာပဲ။ဒ
ခုလည်းမဟုတ်ဘူးဗျကျွန်တော်တို့အစ်ဆက်လိုက်တွေကိုအစိုးရအနေနဲ့ပြုကြောင်းလို့ဆိုဆိုအမိအာနာတခုနဲ့မြန်မာခိုင်းုံတမယ်ပဲရှိတော့ရဲ့အပတ်ပတ်ကရင်ဝိုင်းပြီးကြက်ပြီးရတယ်အစ်ဆက်ဒီမထွက်အောင်လို့အပတ်ပတ်ကရင်ဝိုင်းကြက်ပြီးရပုံမျိုးတွေတက်ရအောင်အခုလိုအခြေအနေတွေကြောင့်အဝေးပြေးရင်လိုင်းတွေဟာကားစီးရေကန့်တန့်နဲ့ပြေးဆွဲလာကြသလိုတချို့ရင်လိုင်းတွေကတော့အရှုံးနဲ့ရင်ဆိုင်နေရတဲ့အတွက်ရင်လိုင်းပြေးဆွဲမှုရနာလာကြတာပါအဝေးပြေးရင်လိုက်လုပ်ငန်းရှင်တို့ကလည်း73စီစင်းလုံးအစမတန်မြင့်တက်လာတာအပြင်ဝယ်ယူဖို့ပုံမှုခက်ခဲလာမယ်ဆိုရင်ရင်လိုင်းပြေးဆက်မှုထပ်မံ short ချသွားမယ်လို့ပြောပါတယ်။စီကတော့အခုလိုစလားတော့အခုမှသူတို့ရောင်းနေဆိုတော့လိုစလားတော့ကျွန်တော်အတိအကျတော့ထည့်လို့မရအောင်ထည့်လို့မရတော့ဘူးကျွန်တော်ကိုယ်တာလေးနဲ့ကျွန်တော်ကားစီးရဟိုနေရာမှာဘာမှမဟုတ်တဲ့ဒီနေရာမှာသတိမဖို့တဲ့နဲ့အဲ့လိုမျိုးဖြစ်တတ်ပြီးသွားရင်လမ်းကြောင်းမှာတော့တော့ရှောက်ထည့်နေရတာပေါ့။အဖာလည်းကျွန်တော်ရောင်းဝထွက်လာဘူးတခါလေးကိုနတိမှုဆိုနတိမှုထဲလို့တော့မရဘူးတက်ညာမှုရှိတယ်အစင်ကတော့မပြေဘူးမပြေဘူးဆိုတော့ပုံစင်းတော့လည်းတက်တယ်စီစီရလည်းတက်တယ်ဆိုတော့အဲ့ဒီနေသားလေးမှကြည့်တော့တန်လာလည်းတိုးပေါက်လို့မရခီးကျက်တွေကလည်းသမက်ကလည်းတိုးပေါက်လို့မရတဲ့အတွက်ကျွန်တော်နှစ်ချိန်ကို short ချထားရတယ်ခဏအခုလောလောဆယ်တော့ကိုကျွန်တော်၄ချိန်ကနေဆိုနှစ်ချိန် short ချထားတယ်တစ်ဖက်မှာလည်းအဝေးပြေးကားလိုင်းတွေပစ္စည်းတင်စားမှုနဲ့ပတ်သက်တဲ့ကန့်သက်ချက်အမျိုးမျိုးလည်းထုတ်ပြန်ထားပါသေးတယ်မွန်ပြည်နယ်မှာတော့မော်လမြိုင်ကနေတခြားတိုင်းနယ်ပြည်နယ်တွေကိုပြေးဆွဲနေတဲ့အဝေးပြေးရင်လိုင်း80တဲမင်းနဲ့ရှိနေတာဖြစ်ပြီးအဲ့ဒီလုပ်ငန်းတွေပေါ်မိခိုးရက်တည်နေရတဲ့အလုပ်သမားထောင်နဲ့ချီရှိနေတာဖြစ်ပါတယ်။ဒါပေမဲ့အဝေးပြေးရင်လိုင်းတွေဟာစစ်တပ်အာဏာသိမ်းတဲ့တနစ်ခွဲကာလအတွင်းဆက်လက်ရက်တည်ဖို့အခက်ကြုံနေကြတာဖြစ်ပါတယ်။ချင်းပြည်နယ်ပလောဝမြို့နယ်အတွင်းကိုရခိုင်ပြည်နယ်ကနေတွာလာနေတဲ့ခရီးတွာလာရေးလမ်းကြောင်းတွေကိုစစ်ကောင်စီတပ်ဘက်ကပိတ်ထားလိုက်တဲ့အတွက်ပလောဝမြို့မှာဆန်လုံးဝဝယ်ယူလို့မရတဲ့အခြေအနေကိုရောက်ရှိနေတယ်လို့ပလောဝဒေသခံတွေကပြောပါရယ်အသေးစိတ်ကိုတော့နရင်ဂျရာသတင်းဌာနကအိမ်မြခိုင်ကစူးစီးတင်ဆက်ပေးထားပါရယ်ပလောင်ဝါကျောက်တော်ရေချောင်းဖြစ်တဲ့ကလဒန်မြေချောင်းအပိတ်ခံထားရတာဟာလက်ရှိမှာဆေးရကြောကြာမြင်နေပြီဖြစ်ပြီးပလောင်ဝါမျိုးကိုဆန်နဲ့တခြားအခြေခံစားသောက်ကုန်ပစ္စည်းတွေထပ်မံမတွင်သိနိုင်တာကြောင့်ဆန်ပြက်လက်ကအခြေခံစားသောက်ကုန်တွေအားလုံးဟာလေကုန်စည်နှုန်းတွေအစမတန်မြင့်တက်နေတာဖြစ်တယ်လို့ပလောင်ဝါဒေသခံတွေကပြောဆိုကြပါရယ်ပလောင်ဝါမျိုးတွေဟာရှင်းပြနေအတွင်းမှာရှိတာဖြစ်ပေမဲ့လေရခိုင်ပြည်နယ်မြောက်ပိုင်းကျောက်တော်မြို့ကိုအ धिक အားထားပြီးကုန်ပစ္စည်းတွေတင်သွင်းနေရတာဖြစ်ပါတယ်အခုလိုအပိတ်ခံရပြီးနောက်ပိုင်းပလောဝမြို့ပေါ်ကဆန်တွေကိုငွေကြေးတက်နိုင်တဲ့သူတွေကကြိုတင်စုဆောင်တဲ့အနေနဲ့ဝေယူထားလိုက်တဲ့အတွက်မြို့ပေါ်မှာရှိတဲ့ဆန်တွေကိုဝေယူလို့မရတော့သလိုရောင်းမဲ့ဆန်တွေလည်းမရှိဘူးဖြစ်နေတယ်လို့မြို့ခံအမျိုးသမီးတူဦးကနရီစရာကိုပြောဆိုပါတယ်ဆန်တော့မရှိဘူးမှတကယ်အခုဆန်မရှိတော့ဘူးပြက်နေတယ်ဝယ်ခြင်းလို့တောင်မှဝယ်လို့မရတော့ဘူးလေရှိရလေးတွေနဲ့တော့စားနေရတယ်အခုကပတ်စံရှိတဲ့သူတွေကတော့အများကြီးဝယ်ထားလိုက်ကြတယ်လေအရင်တပတ်လောက်ကတော့မုံတောင်းကဆန်တွေရောက်ခဲ့သေးတယ်ဆန်ဝယ်ထားကြတဲ့သူတွေစီမှာတော့ရှိကြမှာပဲလေနော်အမားတို့မှာတော့လက်ကျန်ဆန်2000ကုန်ရင်တော့ဘယ်လိုလုပ်ရမလဲမသိတော့ဘူးဘလဝါမျိုးမှာပြီးခဲ့တဲ့ရက်သက်တပတ်ကရခိုင်တပ်တော်အေအေနဲ့မြန်မာစစ်တပ်တို့တိုက်ပွဲဖြစ်ပွားခဲ့ပြီးလနဲ့ကြီးလနဲ့ငွေတွေနဲ့ပြစ်ခတ်နေတဲ့ကြားကကျောင်းတော်ဘက်ကဆင်ရိတ်ခါတည်ဆောင်လာတဲ့ဆက်လီတချို့ရောက်ရှိလာခဲ့တာကြောင့်ပေါ်ဆန်မွေတအိတ်ကိုငွေကျဲ800နှုန်းနဲ့ဝယ်ယူခဲ့ရတယ်လို့သိရပါတယ်။လက်ရှိမှာအဲ့ဒီလိုကုန်သေးပို့နေတဲ့ဆက်လီငွေတွေဟာလည်းရောက်ရှိလာခြင်းမရှိတော့တဲ့အတွက်ဆန်ပြက်လက်နေရခြင်းဖြစ်တယ်လို့ဒေသခံတွေကပြောပါတယ်။လော်လော်ဆင်မှာဆန်အပြင်ငချောက်စီနဲ့တခြားအခြေခံစားသောက်ကုန်ပစ္စည်းတွေဟာလည်းဝယ်ယူရခက်ခဲနေပြီး73စီဒလီတာကိုငွေကျပ်8000ဝန်းကျင်ကျပ်ဥသုံးလုံးကိုငွေ2000ကျပ်အထိပေးဝေနေရတယ်လို့ပလောဝဒေသခံတွေကပြောပါတယ်အခုကတောင်လန်းကရောရေလန်းကပါတခုမှသွားခွေလာခွေမပြုတ်ဘူးလေဆန်တွေကဝယ်လို့မရတော့တောင်ရလုံနေတဲ့သူတွေမှာမနစ်ကကြံခဲ့တဲ့ဆန်အဟောင်းတွေကိုထိုးပြီးတော့ရောင်းနေတာလည်းရှိတယ်အဲ့လိုရောင်းတာကိုတောင်မှအလူရက်ဝယ်နေကြရတာအဲ့ဒါတောင်မှဝယ်လို့မရလိုက်တာရှိတယ်ရခိုင်ပြည်နယ်ကပလောဝမြို့ကိုသွာလာနေတဲ့ကုန်းလန်းရေလန်းအားလုံးကိုပြီးခဲ့တဲ့ဩဂတ်လ2ရက်နေ့ကစပြီးရခိုင်တပ်တော်အေအေနဲ့မြန်မာစစ်တပ်တို့တိုက်ပွဲဖြစ်ပွားခဲ့တာကြောင့်ပလောဝအခြေဆိုင်စစ်ကောင်စီအမှတ်189တရင်ကပိတ်ထားခဲ့တာပါအခုလိုအခက်အခဲတွေကြောင့်ဒေသအတွင်းကဒေသခံပြည်သူတွေမှာစာဝတ်နေရေးနဲ့ကျန်းမာရေးကိစ္စတွေအတွက်အခက်အခဲတွေဖြစ်နေကြရတာပါပလောဝမြို့နယ်မှာရခိုင်တပ်တော်အေအေနဲ့မြန်မာစစ်တပ်တို့ဟာဩဂတ်လ10ရက်ပိုင်းကစတင်ပြီးနေတိုင်းနေပါတိုက်ပွဲတွေဖြစ်ပွားခဲ့ကကျောင်းသားတွေပါလာတဲ့ဆက်လီတစီကိုစစ်ကောင်စီဘက်ကပစ်ခတ်ခဲ့လို့ကျောင်းသား2ဦးသေဆုံးပြီး3ဦးထိခိုက်ဒဏ်ရာရရှိမှုတွေလည်းရှိခဲ့ပါတယ်
ရှမ်းပြည်ပြန်လည်ထူထောင်ရေးကောင်စီ RCSSSSA ရှမ်းပြည်တပ်မတော်တောင်ပိုင်းကရှမ်းပြည်တောင်ပိုင်းကျိုင်းတောင်မြို့နယ်ထဲမှာစစ်သားအစ်တွေကိုအရင်ကထပ်ပို့ပြီးတော့စုဆောင်းနေပါတယ်။ဘလောက်ထိတင်းတင်းကျပ်ကျပ်စုဆောင်းနေတယ်စစ်သားအစ်မပေးနိုင်တဲ့မိသားစုတွေကိုဘယ်လိုမျိုးအရေးယူနေတယ်ဆိုတာတွေကိုတော့စိုက်ဆိုင်လျံကစူးစီးတင်ဆက်ပေးထားပါတယ်ရှင်။အမေကရှောင်ပေးခိုင်းလို့ကျွန်တော်တို့လည်းရှောင်ပေးကြရတာအမေက OP အသက်60ဝန်းကျင်ရှိနေပါပြီကျွန်တော်တို့ထွက်ပေးတော့တော့သူတို့ကအမေကိုဖမ်းခေါ်တော့တာဒါကမိခင်ကိုတစားကန်ဖြစ်ဖမ်းဆီးသွားလိုက်လို့တားဖြစ်သူကပြောတာဖြစ်ပါတယ်ရှမ်းပြည်တောင်ပိုင်းကျိုင်းတောင်မြို့နယ်ရခုလအတွင်းမှာရှမ်းပြည်ပြည်လဲထူထောင်ရေးကောင်စီရှမ်းပြည်တပ်မတော် RCSSSA ကတပ်သားတွေကိုအတင်းအဓမ္မစုဆောင်းနေပါတယ်တပ်သားတွေစုဆောင်းနေတဲ့နေရာမှာလဲတားဖြစ်သူကိုခေါ်ဆောင်လို့မရရင်ဖခင်တို့မဟုတ်မိခင်ဖြစ်သူကိုတစားခံဖြစ်ဖမ်းဆီးသွားပါတယ်လက်ရှိမှာတားဖြစ်သူကိုမတွေ့လို့မိခင်ဖြစ်သူကို RCSSSA ကတစားခံဖြစ်ဖမ်းဆီးသွားပြီးကြံနေတဲ့မိသားစုတွေကအဆက်အသွယ်ရဖို့ကြိုးစားနေတော့လဲမရရှိခဲ့ပါ၎င်းတို့မိခင်ရဲ့ကျန်းမာရေးအခြေအနေကိုလဲတိချင်နေကြလို့ရှမ်းစကားနဲ့၎င်းကယခုလိုပြောပါတယ်ဒီတန်းရတို့တဲ့တဲ့ငါဟာကျွန်တော်အမေအဆက်အသွယ်ပင်ရချင်တယ်သူနေကောင်းလားဘီလိုနေလဲတော့တတိစားချင်တယ်အခုကဘာတတိမှမကြရဘူးRCS ဖက်ကတော့အမေကိုပြန်လွတ်လာစေချင်ရင်အမေနေရာမှာတားဖြစ်သူကအစာထိုးပြန်ဝင်ပြီးစစ်သားလောက်ရမယ်လို့ဆိုပါတယ်။ဒေသအတွင်းမှာလှုပ်ရှားနေတဲ့ RCSSSA တပ်ဖွဲ့ကတပ်သားလောက်ဖို့စီရင်ပါတဲ့သူတွေလူငယ်တွေကိုဖမ်းဆီးသွားနေတာပါ။တားအပြင်ကျိုင်းတောင်မြို့ပေါ်ထိတက်ကောက်နေတယ်လို့ဒေသခံတို့ကရှမ်းစကားနဲ့ယခုလိုပြောပါတယ်ဘောကဲခမာထင်ဒီဟာခါလဲငဟောင်းနော်မင်းပြန်သူတို့အိမ်ပေါ်ထိတက်ဖန်တာမျိုးလည်းရှိတယ်အရင်တုန်းကလည်းတက်တာကောက်တာရှိပါတယ်။ဒါပေမဲ့ဒီအခုလောက်အခြေအနေမဆိုးဘူး။ပြီးတော့ဒီမြို့ပေါ်မှာလည်းသွားလာပြီးကောက်တာမျိုးမရှိဘူးဘူး။အခုတော့မြို့ပေါ်ထိကိုလာကောက်တယ်လို့အိမ်ပေါ်ထိလည်းတက်ပြီးတော့ကောက်လာကြတယ်။တက်တာလာကောက်တဲ့အချိန်မှာလည်းရခင်ကစားရစားတဲ့နဲ့လာကောက်တာရှိပြီးလက်ရှိမှာတော့ဒီတိုင်းဝင်ရောက်လာဖမ်းတာဖြစ်တယ်လို့ဒေသခံကပြောပါတယ်။ကျွန်တော်တို့ကျိုင်းတောင်မှာကောက်တဲ့အဖွဲ့က RCSS ပါသူတို့ကအရက်ဝတ်တွေနဲ့လာတာဓာတ်တွေတနက်တွေလည်းပါတယ်သူတို့စရင်ထဲပါတဲ့သူတွေကိုလာခေါ်တာတချို့ကလည်းစရင်ထဲမပါဘဲသွားရတဲ့မျိုးလည်းရှိတယ်အစောပိုင်းဒီကိစ္စနဲ့ပတ်သက်ပြီးရှမ်းပြည်ပြည်လဲထူထောင်ရေးကောင်စီရှမ်းပြည်တပ်မတော် RCSSSA ပြောရေးဆိုခွင့်ရှိသူဗိုလ်မှူးစိုက်ခန့်ဆောင်ကိုဆက်သွယ်ခဲ့တော့လဲလက်ခံပြချခြင်းမရှိပါရှမ်းပြည်အတွင်းမှာတိုင်းနာလက်နက်ကင်တပ်ဖွဲ့တွေဟာတပ်သားတွေကိုအပြိုင်ဆိုင်စုဆောင်းနေကြပါတယ်လက်ရှိရှမ်းပြည်မှာတပ်သားကောက်ယူနေတဲ့လက်နက်ကင်တွေဟာ RCSSSA ကရှမ်းပြည်တောင်ပိုင်းကျိုင်းတောင်မြို့နယ်ထဲမှာကောက်ယူနေတယ်လို့ SSPB SSA ကလွယ်လင်ခရိုင်တွေမှာကောက်ယူနေပါတယ်။ဒါ့အပြင်ရှမ်းပြည်မြောက်ပိုင်းရှမ်းပြည်မြောက်ပိုင်းကြောင့်မဲမြို့နယ်ထဲမှာတော့ TNNA ကစစ်သားကောက်ယူနေကြပြီး KIA ကတော့မူဆယ်ခရိုင်တွေမှာကောက်ယူနေကြပါတယ်။ OPDO CPNO တွေကလည်းတောင်ကြီးခရိုင်တွေမှာတပ်သားတွေကောက်ယူနေတဲ့အတွက်လူငယ်တွေဟာထိုင်းဘက်ကိုထွက်ပြေးတိမ်းရှောင်နေကြရပါတယ်။ဒီလိုမျိုးတပ်သားတွေကိုအပြန်ဆိုင်စုဆောင်းနေတာဟာလူငယ်အရင်းမြစ်တွေကိုပျက်ဆုံးစေပြီးနောင်လာမဲ့တိုင်းပြည်အနာကပ်လည်းပျက်ဆုံးသွားနိုင်တယ်လို့ရှမ်းတိုင်းဒေသများဒီမိုကရေစီအဖွဲ့ချုပ် SNLD အထွေထွေအတွင်းရင်းမှူးစိုက်လက်ကယခုလိုပြောပါတယ်။ဒီလိုမျိုးရှမ်းပြည်နဲ့တပ်သားတွေကိုတပြိုင်တည်းစီဆောင်နေမယ်ဆိုလို့ရှိရင်လူငယ်တွေအစုဆောင်ခံရတဲ့လူငယ်တွေကိုယ်တိုင်ကတော့ဒီတော်လှန်ရေးမှာပါဝင်ဖို့အတွက်လက်နက်ကိုင်လှုပ်ရှားမှုမှာပါဝင်ဖို့အတွက်ဆန္ဒရှိနေကြသလားကျွန်တော်လူတူကတော့စိုက်လိုက်လဲလဲပါဝင်ဖို့ဆန္ဒရှိသလားဆိုတော့သူတို့ကတော့သုံးသပ်ဖို့အတွက်လည်းကျွန်တော်မြင်နေကြ။ရှမ်းပြည်တစ်ခုလုံးကအခုနေုတ်ကြည့်ပြတဲ့ကလေးတွေနဲ့ဆိုင်းဘက်ကိုပြေးတဲ့ကလေးတွေနဲ့ဆိုလူငယ်တွေတော်တော်များများကျွန်တော်လူအရင်းမြစ်တွေကမရှိတဲ့လောက်ကိုဖြစ်သွားပြီ။အဲလူငယ်အများစုမရှိတော့ဘူးဆိုလို့ရှိရင်ဒီတိုင်းပြည်ကတော့အနာဂတ်ပျောက်တဲ့လောက်ဖြစ်သွားမှာပေါ့ဗျာ။အနာဂတ်မဲ့သွားမှာပေါ့။ခုနားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။နားဆင်ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။